KGK YouTube channel ကိုနားဆင်ရပေးနေကြတဲ့မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှတော့မိတ်ဆွေတို့ကိုစာရေးဆရာကြီးတော်ရေးသားခဲ့တယ်ကလေးလက်ရေးဆိုတဲ့ဟာသာဇလံကောင်းတဲ့တပုတ်ကိုအပိုင်းလေးဇသိမ်းပိုင်းနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးခင်ဗျာဒီလိုပါပဲတမီးရယ်ဆိုင်ကယ်တစ်စီးဝယ်စီးမိပါတယ်ဒုက္ခဆိုတာပြောမနေနဲ့တော့သူများရောက်မှဂုတ်ခွာစီသလိုကိုအမွေကရုံနဲ့ကိုတုံးလုံးကိုဖြစ်ကြရောအာနာလူကြီးလားတကယ်ကြီးရလို့ကြီးရတာတော့မသိဘူးပြုံစစ်စီနေတွေ့ရတယ်နောက်ပိုင်းတော့ဥမာဆိုင်ငယ်လေးစီဖို့ကိုရက်ွက်လူကြီးချောင်းရအမေဆိုင်ငယ်နောက်လိုက်နေတဲ့နမကြီးချောင်းလိုက်နေအလုပ်ကိုရှုပ်နေတာနောက်ထပ်ပူဆိုးတာကအဲ့ဒီနမကြီးခမရလဲတားရကောင်ထက်ကြတော့တာပဲအဲ့ဒီနားသားလေးခမရလဲသူရဲ့ရှေ့ဆောင်နမကြီးဆိုင်ငယ်နောက်ပြေးပြေးလိုက်နေတော့သူလဲသူ့အမေနောက်ပြေးလိုက်ရင်ဆိုင်ငယ်သွားရနောက်နှကောင်ဘူးကြီးကက်ကက်ပါလာတာလေခလေးများကကျွန်တော်ငေးကြည့်နေကြတယ်ခတ်တာကအဲ့ဒီနားသားလေးလဲသူ့အမေလိုပဲပြောင်မှုယူကြိုက်တယ်လေအဲ့ဒီတော့ဥမာလဲဆိုင်ငယ်တကားစီးဖို့ပြောင်မှုနှစ်ဖူးရှားတော့တာပေါ့အထူးချင်းမှာပဲပြင်ကပြောင်မှုပြုတ်ပူပူလေးလို့အော်လန်ကြတော့ကောင်မလေးတွေကထားကြည့်ကြတယ်နောက်ခသတ်တရောက်ကဥပြောင်မှုပြုတ်စားအောင်မလားမစားပါဘူးသမီးရဲ့သမီးတို့စားကြရင်ခေါ်လေသမီးတို့မှဥလို့ဆန်ကင်မှမရှိတာအားလုံးဝိုင်းရကြတယ်ထူတော့မှကျွန်တော်လည်းသူတို့ရဲ့ဆိုလိုရင်းကိုသိပြီးရည်မိသေးတယ်ခက်ကလေးများတွက်လက်ချက်ချပါအဲ့ဒါနဲ့ဦးလဲဆန်ကင်ကိုအဝေးကြီးကရွာတရွာမှာဆန်ကင်ကိုတောင်းအောင်လိုက်တော့တာအဲ့တော့မှဦးလဲနွားရံကကင်းဝေးပြီးအေးစစနေနေတော့တယ်ကလေးများကစိတ်ဝင်စားတော့ရဲ့ထင်စင်စင်တီတို့ဆိုနေကြတယ်ပြီးမှကုနာခက်သက်သက်ကောင်မလေးကပင်ဆာ၍ဦးတို့မှမချောရလေဆိုင်ကယ်စီးကျန်းနေဆိုကျွန်တော်ရှီလိုက်မိတယ်ဦးတို့မှနာမည်ကမချောပေါ့အခုတော့သူ့ကိုအန်ဒီချောလို့ခေါ်တယ်သူတူတွေသူမတွေကအန်ဒီချောလို့ခေါ်ကြတာကိုသူတို့ရင်ကဦးတို့ရင်နဲ့မဝေးဘူးဒီလမ်းလေးတိုင်းသွားပြီးဟိုဘက်ကိုကြွေးလိုက်ရင်တမီဂျော့စတိုးဆိုတာတွေ့ရမယ်အဲ့ဒါသူ့ရင်ပေါ့ကိုယ်တော်သူ့အိမ်မှာဆိုင်ငယ်မရှိတော့ဘူး။နေမှာတော့ဆိုင်ငယ်ကမရှိဖြစ်လို့တာကိုဒါကြောင့်တစည်းမဟုတ်တစည်းတော့ရှိတာပဲ။အန်ဒီချောကဆိုင်ငယ်ကိုတော့ကျွမ်းကျင်မောင်းတတ်ပေါ့။ဒါပေမဲ့မကွေ့တတ်ဘူး။ကွေ့တာနဲ့ဒုက္ခများတာပဲ။ဆိုင်ငယ်စီးတဲ့ပိုင်းမှာတော့မချောကပါရမီကောင်းနေ။သူ့ဆိုင်ငယ်စီးတဲ့ခါလိုင်းရာရာနဲ့ကြောင်းကြောင်းကြီးပဲ။မွန်ပြည်နယ်ဘီလင်းမြို့မှာနေတော့ကလည်းတခါ။သူ့ဆိုင်ငယ်နဲ့ရှေးကလာတဲ့စပင်းကိုဘလို့ရှောင်းလိုက်တယ်တော့မသိဘူး။ဘယ်နေရာဘာတစ်ခုမှမထိခိုက်မိပဲ။ဟိုလူရဲ့လုံကြီးတစ်ခုပဲသူ့ဆိုင်ငယ်လက်ကင်မှာချိတ်ပါလာလို့ဟိုလူကြီးခမတက်တိုင်ပြည့်ဖက်ထားရတယ်။အဲ့ဒီလိုဖြစ်ပြတယ်များကတော့ဘယ်ကြောင်ပြောပြရမှန်းတော့မသိတော့ပါဘူး။အော်မှတ်မိပြီ။သူရှမ်းမြင့်နယ်ဘက်ကမြို့လေးတစ်မြို့မှာကြုံခဲ့ရတဲ့အကြောင်းပြောပြမယ်။အဲဒီတော့မချောကမူလာရန်ပြကျောင်းဆရာမှာပေါ့။ထိုမြို့လေးမူလာရန်ကျောင်းလေးကမြို့ပေါင်းကြီးအစွန်းနားကလေးမှာရှိတယ်။ခေကာလာလျောက်စီကားဒီကမြို့တင်နေရ။သူကြတိကတခြားမျိုးတွေလိုမျိုးအောင်မျိုးသစ်မှာကက်လေးရဲ့ decision မဟုတ်ပါဇာတဲ့တွင်နိုင်ငံတကာစစ်မီလေးခွင်းတစ်ခုတရှိနေခြင်းပင်ထို့ကြောင့်မျိုးသစ်ကိုသွားလို့လင်းမျိုးဟောင်းမှနေ၍လေရင်ခွင်းကြီးကိုပတ်၍သွားလာရတယ်မချောတို့တာဝန်ကြတဲ့မူလာနှန်းဆောင်လေးကမျိုးဟောင်းလေးတော့ပတ်အစွန်နားလေးတွင်တရှိတဲ့အတွက်အနေငယ်ခေါင်းတောင်ဖြစ်နေတယ်မျိုးကြီးချက်သေးဆောင်ကြီးကြီးမှာမျိုးသစ်မှာသာတရှိသည့်အတွက်မျိုးဟောင်းမှလိုအပ်သည့်များကိုမျိုးသစ်စီတော်တော်ဝင်မှသာပြည့်စုံသည်ရှိတယ်။မချောတို့တာဝန်ကြသည့်မူလာရန်ကျောင်းကလေးမှလည်းမြို့နှင့်အနေငယ်လမ်းဝေးသည်မို့ကျောင်းသားများ၏လွယ်ချက်များကိုမှတ်သားကမြို့သစ်ဈေးကိုတက်ပြီးဝယ်ချမ်းပေးရတယ်။မုတ်ဘဲသေးစားမှဆာ၍ကျောင်းသုံးဆောက်ခဲတံများစုံတပတ်ကိုကြင်ကြာဆင်းရင်ပြုစု၍မြို့သစ်တက်ဝယ်ရသောထုံးစံရှိတယ်။ခါတိုင်းဆိုရင်တော့တတိယရန်ပြဆရာဦးထွန်းတွင်မှကျောင်းပိုင်ဆိုင်ငယ်နှင့်ဤတာဝန်ကိုယူနေကြဖြစ်တော်လေ။ယခုတွင်တော့ဆရာဦးတင်ထွန်းမှာနိုင်ရီတစ်ခုကြောင့်ခရီးလုံနေသောကြောင့်ဆိုင်ကယ်စီးတက်သောမချောဤခေါင်းပေါ်ပုံကြလာလေတယ်။ထို့သောဖြစ်ရခြင်းမှာလည်းမျိုးကလေးတွေလည်းခုနှစ်ရက်မှတစ်စည်းဖြစ်သောကြောင့်ပင်ထိုရမျိုးတွင်သာဈေးကဆုံးလင်းစီကားပြီးကြံရက်များတွင်တော့၆ကပ်ပြီးလူဝဲသမားဆုံဆုံလင်းလင်းဝယ်ယူ၍မရနိုင်ပြီးထို့ကြောင့်ဈေးသွားလို့လင်းခုနှစ်စည်းမီအောင်သွားရလေတယ်။ကဲချောချောကြီးဆရာဦးတင်ထွန်းကလည်းမရှိတော့ဒီတာဝန်ကိုချောချောပဲခဏလောက်တာဝန်ယူပေးပါကျောင်းမကလည်းဆရာမလူကြီးကျန်တဲ့ပြင်ဆိုင်ကယ်စီးရတာကလည်းချောချောတယောက်လည်းရှိတာဒါကြောင့်တာဝန်ပေးရတာပါကွယ်
ကျောင်းဆရာမကြီးစကားကိုမချောကလည်းယူသေးစွာဖြင့်ဟုတ်ကဲ့ဆရာမကြီးတွားဆူတွားပါမယ်ဒါပေမဲ့ဥဒင်ထုံထုံကတော့ဆိုင်ကယ်စီးနဲ့ဈေးချင်းကြီးနောက်ကခြိသွားလို့ရပြီမဲချောချောတို့ကမင်းမသားမဟုတ်လားဆိုင်ကယ်နောက်ချင်းချင်းကြည့်ပြီးတယောက်တည်းတွားဖို့ဆိုတာမလွယ်လှဘူးလေတို့ကြလမ်းမှာဆိုင်ကယ်တစ်ခုဖြစ်မှဖြစ်ဒုက္ခများနေပါမယ်ကျောင်းဆရာမကြီးကကောင်းကြိတ်တယ်ဒါလည်းဟုတ်သားဒါဖြင့်တယောက်ယောက်ဖော်ပြခေါ်သွားပေါ့ဘယ်သူခေါ်သွားမလဲပြောဆရာမကြီးခွင့်ပြုလိုက်မယ်မချောဝေးကြည့်လိုက်တယ်အားလုံးခေါင်းထောင်သွားတယ်အဘဲကြောင့်ဆိုတော့တပတ်တစ်ခါဖြစ်တော်စီမှလူတိုင်းသွားကြည့်နေကြခြင်းပဲမချောနဲ့သွားရရင်လူဝဲသူများကိုလူသူလူဝဲချမ်းနိုင်ပြီးပြင်မစားရတာကြာတော့စားတော့များကိုစိတ်ကြိုက်ဝဲယူစားတော့နိုင်ပြီလိမ့်မည်မြို့ဟောမှာကဈေးဆိုင်မမေရမရှိပဲကိုထို့ကြောင့်မျောလင်းချက်တောက်ပြောင်းသောမျိုးလုံးမျိုးစုံနဲ့ကြည်ကြတယ်မချောကသာခက်သည့်ဖြစ်ဈေးမှာဝဲမဲ့ချမ်းမဲ့ချင်းစရမဲ့ဆိုတော့လိုက်ပါတဲ့သူကတမမဖြစ်မယ်ဆရာမကြီးရှင်ဒီတော့ကျောင်းသားရှင်လို့တဲ့မခင်ဘုံကိုပဲအဖော်လို့ဖြစ်ခေါ်သွားပြစီဆရာမကြီးဆရာမကြီးတပြင်းချတယ်ကောင်းလေစွာမခင်ဘုံကလူသာဝဝကြီးပြီမဲ့တမမမှုလည်းရှိစောက်စိတ်လည်းကင်းပြီရင်သူနဲ့မှအဆင်ပြေဆုံးဖြစ်မဲ့ကြောင်းဆရာမကြီးလည်းအဆိုးပြုဖို့ပါပဲမချောတွေ့မှန်ပါတယ်ကာလန်ဒေသန်ကာလာဒေသကိုလက်ဖက်အောင်ရွေးချယ်နိုင်တဲ့ချောချောတော်ပါပြီတယ်မင်းတော့ဘာမှမဟုတ်ဘူးဆရာမတရရခေါ်တော့ပါကခံရပြူရအာနာရမယ်ပြင်ထမ်းရပြူရဆိုလေတာမာသောမခင်ဘုံကထမ်းနံပြူနိုင်သည်မဟုတ်ပါလားထို့ပြင်မခင်ဘုံကနေကံမှုဘယ်နေရာမှာဘာရှိသည်ဘယ်ဆိုင်မှာစားစရာကောင်းသည်ကိုကောင်းကောင်းညွှန်နိုင်ပြီလိမ့်မည်ထို့ကြောင့်မချောကမခင်ဘုံကိုရွေးချယ်ရခြင်းပဲမချောနှင့်ဇေယျထွေရမယ်တဲ့ရင်ကြတော့မခင်ဘုံသည်လည်းဝမ်းသာသွားတယ်ဘယ်ကြောင့်ဆိုတော့သူကိုယ်တိုင်လည်းခုနှစ်ရက်ဈေးသို့မရောက်တာကြာပြီဖြစ်တဲ့ပြင်မချောနှင့်တွားရပြီဆိုမှဖြင့်မုတ်ဘဲတီစာချူချင်းဟာလဝါဘာညာတာရကစားခြင်းရာပယုံပယက်နဲ့မပြည့်အောင်စားရမည်မဟုတ်ပါလားမချောကလက်ဖွာတဲ့ဟိဟိဟူအတံပြွေစားခြင်းရာမျက်စာပြလိုက်သည်နဲ့90ဘူးမျိုး100ဘူးမျိုးစပိုးနဲ့အောင်စားနိုင်ရပေသည်ပဲထို့ကြောင့်ပျော်ရွှင်စိတ်ကိုမျိုးသိ၍လှိုက်လိုက်တက်လာသောပြုံးကိုတဦးနဲ့မျိုးချနေရလေတဲ့သူကိုကြည့်ရသည်ကတစ်ခေတစ်ခါကရွှေရှင်တယုတ်ဆောင်မင်းသားကြီးများခွင့်ပြောခြင်းစိတ်ကိုမျိုးသိမ့်နေရသောပုံစံမျိုးမျက်နှာကြီးကသည်လဲစလုံးကြီးသာခုံတက်လာလိုက်ပြန်မျိုးချလိုက်နဲ့စုံစံခတ်နေတယ်။ကဲ၍များထိုစလုံးပေါ်ဘွေစိတ်တကောင်သာရှိပါကခြားရဟဆီရသလိုအပေါ်တက်လိုက်အောက်ဆင်းလိုက်နဲ့အသေးသေးဖြစ်နေပြီလိမ့်မည်။ကဲကဲသွားမယ်ဆိုလဲနေမမြင်ခင်သွားချောချောကြီးတော့ကြနောက်ကြသောမှဖြစ်လူချင်းသားတွေမရပဲနေပါဦးမယ်။ဟုတ်ကဲ့ဆရာမကြီးမခင်ဘုံပြင်ဆင်ပြီးတာနဲ့တခါတည်းသွားပါမယ်ရှင်သူစကားမစားခင်ကလေးကမခင်ဘုံကပြင်ဆင်ပြီးနေပြီသူတို့ပြင်ဆင်ဘုံကယခုခင်ရုပ်ရှင်မင်းသမီးများအကယ်ဒမီပွဲစားသလိုမဟုတ်ပဲစပွန်ဆာတောင်းရလည်းမလို့မိတ်ကပ်ပြင်လည်းမလို့ထမိန်တို့ဝေး၍ခေါင်းပေါ်ချင်းလုံးဖောက်ကနေပြည်တင်လာရုံနဲ့ပြေစုံနေပြီပြီးနောက်မချောအားကုသွားမလားတော်ကြသွားမလားသွားချင်မှသွားမလားဟူသောမျက်ဝင်းမျိုးနဲ့ငန်းလင်နေတယ်မချောကလည်းဆရာမကြီးကိုနှုတ်ဆက်နေပြီခွင့်ပြုပါအောင်ဆရာမကြီးရှင်မကြခင်မှာပဲလိုအပ်သည်များကိုဖြစ်ဆိုဝယ်ချမ်းပြီးအောင်မန်းတဲ့သူပြန်လာပါမယ်ဆိုတာဆိုင်ငယ်ရှိရာကိုထွက်လာလေတဲ့ကြောင်ရှင်နိုင်မချောကိုရေးကလေးမြင်သည်နဲ့အပျော်လွန်စိတ်နဲ့လက်စလုပ်ကိုမျိုးမျိုးချနေရသောမခင်ဖုံးကမြချင်းတော်ကြီးကိုခေါင်းရွေ၍ပြေးချလာတော့တယ်မချောကတော့ဆိုင်ငယ်တော့တရရန်နဲ့လှည့်ကြည့်ပြီးကဲမခင်ဖုံးအစင်းသေးဖြစ်ရင်လက်ကြစို့မခင်ဖုံးကလည်းသူ့စကားကိုလက်ချင်တယ်လို့လက်ပြစ်တယ်လို့လက်လေးရရင်ပြီးရောခင်ဗျုံတို့ကပ်ပါနေမှာတေးကြတယ်ဟိဟိမခင်ဗျုံကသူ့ကိုဘဝကြီးကိုလှိပ်ပြရင်ပြောတယ်မချောကပြုံရင်ပြုံရင်ဆိုင်ငယ်ပေါ်တက်ကဆက်နိုးလိုက်တယ်တယုတ်ဆက်ဖြင့်စူပါကက်ဆိုင်ငယ်မှာခုံပေါက်ပြေးလောရန်အတွက်မြည်တံပေးတယ်မခင်ဗျုံကတောင်းကိုရွရင်သူ့ရဲ့ကိုဘဝကြီးကိုဆိုင်ငယ်ပေါ်ပြစ်တင်လိုက်တော့တယ်နှစ်ယောက်တည်းဆိုတော့ညာဆိုင်ငယ်ကဤကနေမခင်ဗျုံကမြဆိုင်ငယ်အုပ်ထုကလည်းစောင်းထားရသည်သမို့တောင်းကြီးကခေါင်းပေါ်ချော်ထွက်နေတယ်သို့သောကိစ္စမရှိအဓိကမချောနဲ့ကပ်ပါသွားဖို့သာမချောကဆိုင်ငယ်လီပါကိုခက်ဆက်ဆက်ဆွဲကြည့်တယ်ဆိုင်ငယ်ဆက်တန်ကကျဉ်နဲ့အားရစရာအသင့်နော်အသင့်မချောစကားကိုမခင်ဖုံးကပြန်ဟောတယ်သူတို့ပုံစံကစစ်ထွက်ယောက်ျားများလိုဖြစ်နေ၍ကျောင်းသူကျောင်းသားဆရာဆရာမအားလုံးအားရစွာထွက်ကြည့်ကြတယ်အသင့်ဆိုလစ်ပြီးဆိုကမချောဆိုင်ငယ်ကြီးကိုဂလောက်ခနဲ့နင်းချလိုက်ရလီပါဆွဲသွားသောရှိန်ကြောင့်ဆိုင်ငယ်ကအရှိပင်းထောင်ပြီးဝူးကနေခုန်ထွက်သွားရအာပလုတ်တုတ်ကုန်ဖဲအော်ဇာနဲ့တူဘာမှမကင်ရသောမခင်ဘုံမှာဆိုင်ငယ်ဘုံမှာနောက်ကျွန်းပြစ်ကာ
ကောင်းမော်တယ်နာတော့ချင်းတော်ကြီးအိုလီရဲ့ငုတ်တို့ကြီးပြန်ကြသွားလေတယ်အာဟာမချောမှလည်းဆံငယ်ခုံတော့သွားသည်ကိုလန့်ပြီးဗရိတ်လန်းဆွဲလိုက်ရာသူဆွဲသောဗရိတ်မှာအနောက်ဗရိတ်မဟုတ်ပဲလက်ဖြစ်ဆွဲရသောအရှိဗရိတ်ကြီးဖြစ်နေ၍ဖုံကြားထဲမှအနောက်ဘင်းကဝှီးနေလေပြီးချင်းတော်ကြီးအုပ်ငုတ်တို့ကြီးဖြစ်နေသောမခင်ဘုံကကိုပြန်လှည့်သွားလေတယ်အာလှုပ်လှုပ်လှုပ်ကြပါအောင်လှုပ်ကြပါအောင်ဆံငယ်ကြီးသူ့ဘက်ပြန်လှည့်လာသည်ကိုမြင်သည်နှင့်မခင်ဘုံကများပြန်ထားဖို့သတိမရပဲချင်းတော်ကြီးဆွဲအုပ်ဆိုင်ရဲ့အုတ်ထုတ်ရှေ့ထုတ်ပြီးလုံလုံလုံညာလုံကြီးပါရှင်ကောင်းလန့်စီရင်ကျောင်းလန်ကြာနဲ့အသင်ပြင်ထားလေတယ်ဆိုင်ရဲ့ကလည်းသူ့တက်ခြေကုံထွက်ထွက်မဲ့အနေထားဆိုင်ရဲ့ရက်သည့်ချိန်ကြောင့်ဖုန်တွေကတဖော်ပါဟဲ့ဟဲ့လောက်ကြပါအောင်ကဲကြပါအောင်တော့မခင်ဘုံကြီးအာကောင်ချေော်တဲ့သူတို့နှစ်ယောက်ဖြစ်နေပုံကရှေ့ခေတုန်းကမြင်းနဲ့ကြီးနဲ့ခေါင်းဖြတ်တတ်သောတရေစစ်တီကိုကျောင်းလန်ကြာပြန်လဲခုခံရန်ပြင်ဆင်နေသောမြင်းပိန်လေးနဲ့မင်းသားငယ်လိုဖြစ်နေတယ်ကျောင်းသူကျောင်းသားများကလည်းမခင်ဘုံကိုကြည့်ပြီးတခဲနဲ့အားပေးကြတယ်။ဟေးဒါမှမခင်ဘုံကကျောင်းသောခင်ဘုံဒုခင်ဘုံဟေးမချောကလည်းလီပါနဲ့ဘရိတ်ကညာတစ်ဖက်ညှစ်ဆွဲထားသည်မို့ဆံငယ်ကခုံထွက်မလို့ရက်မလို့နဲ့ဆံငယ်ကပရက်ထရရက်နေတယ်။မခင်ဘုံကလည်းခုံခွက်လာတော့မဲ့ဆံငယ်ကိုမျက်ချင်းပြကြည့်ရင်သူ့အုပ်ဆောင်ကြီးနဲ့ဘေးရွှေညာရွှေကြီးအချင်းတွေကတည်တနေမွေးတနေကိုရင်ဆိုင်သင်းရင်ဆိုင်ပြေးသင်းပြေးရမှလေ။သူစင်မှာပင်ကျောင်းဆရာမကြီးပြေးထွက်လာပြီးချော့ချော့လီဘာရှော့လီဘာရှော့ဗျာဆရာမကြီးဩဇံကြတော့မချောပြန်လဲဩတယ်လက်ကဟာလက်ကဟိုလှုပ်လိုက်ဟုတ်ဆရာမကြီးဩဇံကြမှာမချောလဲသတိရကလက်ကဆွဲထားသည်ကိုလှမ်းလျှော့လိုက်တယ်ဖြစ်ချင်တော့လီဘာနဲ့ဗရိတ်မှာတစ်ဖက်တည်းဗျာနူဆွဲထားသည်မူဗရိတ်ကိုအရင်လျှော့မိပြီးလီဘာကဆွဲထားလဲဖြစ်၍ဆံငယ်ကဝုန်းငနဲ့ခုံထွက်သွားပြီးအာလှုပ်ကြပါအောင်လှုပ်ကြပါအောင်တော့ဖြစ်ချင်သောဆံငယ်ကတော်တော်ကြာနဲ့ချင်းတော်ကြီးအုပ်ပြီးဝင့်နေသောမခင်မုံစီကိုအရှိန်ပြင်းစွာပြေးဝင်သွားပြီကဲတော်မူကြပါတော်၏ကဲတော်မူကြပါဟုသောအော်ဇာနဲ့တူချင်းတော်ကြီးကောင်းဆွေ၍ခုနခေါင်းဖြတ်တရေကိုခံစားမဟန်နဲ့တက်ကွင်းပြေးနေသောမခင်မုံမှာရောက်ရပေါက်ရခုန်ထရင်ပြေးချသွားလေတော့တဲ့ဆံငယ်ကလည်းလီဘာဆွဲလိုက်ဘရိတ်ဆွဲလိုက်နေမှုခုန်ဆွားခုန်ဆွားနဲ့မခင်ဘုံတော်ကိုပြေးလိုက်နေတယ်အောင်မလေးတော်မကင်နိုင်ကြတော့ဘူးလားတော့မခင်ဘုံကရှေးကလုံးနေအောင်ပြေးတဲ့နောက်မှာမချောတဲ့ဆံငယ်ကလည်းတယုံယုံနဲ့လိုက်တယ်ဒါကိုမြင်တော့ဆရာမကြီးပါဟေးဘာကြည့်နေကြတာလဲကျောင်းသားတွေဆံငယ်ကိုစဉ်းစားကြပါလားဆရာမကြီးအော်သံကြားသည်နဲ့ကျောင်းသားများမှာကျောင်းစင်းခေါင်းလောင်းသံကြားသည်လားဟေးကနေအော်ဟေးခုံပေါ်ပြေးစင်းသွားကြတယ်ဖြစ်ချင်းတော့မချောမှဆံငယ်ကိုအဖြောက်သာမောင်းတတ်ပြီးမကွေးတတ်သူမျိုးအရှိမပြေးနေတော့မခင်ဘုံတော့ကိုသူဆက်ပြေးလိုက်သလိုဖြစ်နေတယ်သူကများလည်းထူပူပြီးဘာလို့လို့ရမယ်သိပုံပေါ့သူတို့နောက်မှာចောင်းသားများကလည်းတောထုတ်သူလိုဟေးဟာညာတန်ပြီးရင်တပြိုတပါပြေးလိုက်နေတယ်မသိရင်ចောင်းအစားပွဲကျင်းပနေသလိုကန်ဆိုးခြင်းလာမသိမခင်ဘုံပြေးသွားသည်ကចောင်းအတွက်ယာယီဆက်လုပ်ထားသောခနှုံးနီခနှုံးနဲ့မုတ်ဆိုင်တန်းလေးအာသမီးတော်ပြေးပြီမေရေအာဟုကသူခနာကိုဝါကြီးနဲ့မုတ်ဆိုင်တန်းမို့ခုံတရင်ချင်းတော်ငေါစုကတင်းပြေးတယ်သူနောက်ကမှမချောနဲ့ဆံငယ်မှာသူပြေးဝင်သွားသောမုတ်ဆိုင်တန်းကိုပင်တက်တက်ကြီးဝင်တိုးပြီးယာယီဆက်လုပ်ထားသောဆိုင်ကလေးမှာဝုန်းကနေပလက်လန်သွားလေတယ်။ခံကောင်းခြင်းတော့မခင်ဘုံဆိုင်ဘောကခုံချမှာဝင်တိုက်မိသောကြောင့်ဘာမှမထီပဲလွတ်ထွက်သွားတယ်။တိုးသောဆိုင်ငယ်ကဆိုင်ကလေးကိုဖြန်နေပြီးသူ့နောက်ပြေးလိုက်နေတော့အမေကြီးသမီးဘယ်ပြေးရမလဲအမေကြီးဖြစ်ချင်တော့သူပြေးနေတဲ့တဲမှာထမ်းမြင့်ကြီးမချောဤဆိုင်ငယ်မှာလဲသူ့ဖင်ပြားကတ်နေလေပြီ။အာမတသားတဲ့ဆိုမခင်ဘုံထမ်းမြင့်ဘုံတက်ပြေးသွားတယ်။မြန်နေတွတ်တယ်။မိမတယောက်ဤမြမြအောင်ထမ်းမြင့်တက်တက်လေးမိဟုမြည်သူများထင်မိမဟုထမ်းသမားများထမ်းတက်သလိုလက်နှစ်ဖက်ထမ်းမြင့်ဖက်၍ခြေနှစ်ဖက်စုံနှစ်ချက်တွန်းလိုက်သည်နှင့်ထမ်းမြင့်တော်မြင့်မြင့်ပေါ်ရောက်သွားတယ်။မချောနဲ့ဆံငယ်မှလည်းဥတီကြံပြောင်းပဲထမ်းမြင့်ချင်းရင်သို့အုံးရှိန်ကမနေသည်မို့ထမ်းမြင့်တစ်ခုလုံးတွတ်တွတ်ခါသွားတယ်။ဒါတော့ဆံငယ်ကအရှိန်မသေးသေးပဲလီဘာဆွဲတော့ရှင်ကြောင်ကောင်းကြီးဆိုင်ပြီးနောက်ဘင်းလည်နေတော့မချောနဲ့ဆံငယ်ဖြစ်နေပုံကြည့်ပြီးထမ်းမော်ရောက်နေသောမခင်ဘုံမှာမိုးရမှမသိတော့ပဲအာရဝမ်းသာဖြင့်ခင်ဘုံကဒီလိုလာဆန်းလို့ဘယ်ရမလဲကွာခင်ဘုံကဖင်နှုံးကြည့်ပြီးမှပေါ့တယ်ပေါ့တယ်ဒုံဟင်ဘာဖြစ်သူစကားမဆုံးလိုက်ဆံငယ်တက်လိုက်သောရှင်ကြောင်ကြွေလူးလူးဖြစ်နေသောထမ်းတလုံးသူကောင်းမော်တဲ့ကိုကြွေကြကမျက်စိပယ်သွားတယ်နောက်တောက်တဲ့များတကောင်တွေ့လျင်ဖမ်းရန်ရှိန်ယူသလိုဘဲချီညာလက်ဖြင့်ထမ်းမြင့်ပေါ်မှကတ်နွယ်ပြီးဖြင်းချင်းစွာပြန်ဆင်းလာတယ်။တစ်ချက်၊နှစ်ချက်၊သုံးချက်
သုံးချက်မြောက်ပြီးသည်နှင့်ထမင်းကိုကပ်၍ဒီရွဆွဲမြေပြင်ကိုရှော့ကြလာတယ်။မြေပြင်ကိုရောက်တော့သူ့ကိုယ်သူတော်ထင်းရှားပါသေးတယ်။ထို့သောထန်းသည်ထိတာသောအချိန်နှင့်မူမျိုးလုံးကြီးပယ်ပြီးကတုံးကရင်နှင့်ပိုလီယိုယောဂသည်ကြီးနက်ကနေသလိုခြေလမ်းများကတောင်ပတ်ထိုးသွားလိုက်။မြောက်ဘက်ရှင်သွားလိုက်တဲ့နောက်ဆုံးဆောင်းငန်းနဲ့မချောကြီးဆိုင်ကနောက်ခုံမှဝုန်းကနေဝမ်းရမှောက်ကြီးပြန်ကျသွားလိမ့်တော့တယ်။ထူတော့မှထမင်းကိုခေါင်းဝင်အောင်နေသောမချောဆိုင်ကြီးမှသူမှောက်ချလိုက်သောရှင်ပြေဤကနေဖြစ်ပြီးလမ်းမပေါ်ကိုဝုန်းကနေပြန်ခုံထွက်သွားလိမ့်တော့တယ်။အာမခင်ပုံပြီးသူ့လက်ဖြစ်မှဆို၍ကျောင်းသားများကြားဗျာများနေသောဆရာမကြီးမှအယွင်းနှင်းမလိုက်အောင်ခလစ်ခနဲပြေးပြီးကျောင်းနိုင်ကိုတော့ဖတ်ထားရလိမ့်တော့တယ်။မချောနေဆိုင်ကမှလည်းတာကောင်ရပြီသားစစ်သူကြီးလိုဝုန်းနိုင်ကြရင်ထွက်ခွာသွားလိမ့်ပြီ။မခင်ဘုံခမရတော့ဆံငယ်ဘောဝမ်းရမောက်ကြီးနဲ့သူချင်းကိုသတိလက်လို့တကြစ်ပအောင်ဆုပ်ခါပါချသွားလိမ့်တော့တယ်။ဇေယောက်တော့မခင်ဘုံခမရဘာကိုမှမပြောနိုင်တော့ဘူး။ဆံငယ်ဦးတို့ကြီးဆောင်ပြီးတွေ့သည်မဟာချင်းနဲ့ကောက်ထဲနေတော့တာပဲ။ဒါမှပါဘူးပြောလည်းမရ၊ဟိုဟာပါတယ်ပြောလည်းမရနဲ့သူလလန်းမီရသတိလက်လို့ကောက်ထဲလာလို့မချောခမရဈေးဘူးမနဲ့ရှင်းလိုက်ရတယ်။စကားပြောမကောင်းသောကျွန်တော်ကိုခလေးမြကပြုံးစစ်စစ်နဲ့ကြည့်နေကြတယ်။ပြန်ခီးကြတော့လေမချောကသူဆိုင်ကနေပြန်မှုခေါ်ရှာပါတယ်။ဒါပေမဲ့ဘာကြောင့်ရတော့မသိဘူး။မခင်မုန်းခင်များဆိုင်ငယ်ကောင်းစုပေါ်ကနေတောင်းကြီးကိုရော့ရီရော်ရွယ်ရွက်ပြီးလမ်းလျှောက်ပြန်လာ။အဝေးကြီးဆိုလည်းမရဘူး။ဆိုင်ငယ်ကလုံးဝမကတ်တော့ဘူး။နောက်ပြီးရှမ်းလူဘာလို့ပြောလာမသိဘူး။ပါဇက်ကဘရုတ်ဘရုတ်နဲ့။စင်နာပဲနေမှာပေါ့။သူဖြစ်ကလည်းကျင်ကျင်စရာကြီးဟာနေပြောက်ထိုးနေပြီမို့ကလေးတွေကခုံမရွှေကြတယ်။နောက်ခက်သွက်သွက်ကလေးတယောက်ကဥရုအကိုတယောက်ရှိတယ်မို့လား။အကိုတယောက်ဘယ်ကမလဲ။ဥထက်မှာအကို၄ယောက်အမတယောက်ဥရဲ့ညီတယောက်ပေါင်း9ယောက်တောင်ရှိတာဘယ်တယောက်လဲ။သူတို့ကောင်းလို့စုကပ်ကုန်နေတီတို့တီတို့နဲ့တယောက်ကိုတယောက်မင်းနေကြပုံရတဲ့အတန်းစားမှာအကောင်မကြီးတယောက်ကကောင်းကုတ်ပြီးဟိုလေစတေရှိုးမှာမိုက်လူပြေတဲ့တယောက်လေ။ဩကိုဇန်အောင်ပြောရလား။ကိုဇန်မနက်ကမှဖုံးဆက်သေးတယ်သူကော်ဘိန်းဘွားကထိုင်းဆန်ရောက်နေလို့လာခဲ့ပါလားတဲ့ရန်ကုန်နဲ့ကော်ဘိန်းနင်းနီးလေးမှတ်လို့သမီးရဲ့ကားမောင်းရင်တော့မှပဲနေပေါအောင်မောင်းရမှာကိုသူကထိုင်းဆိုတိတ်ကြိုက်တာသမီးရဲ့ထိုင်းရေကောင်းနေဆိုရင်ဘယ်နေရာဖြစ်ဖြစ်ရောက်အောင်သွားတယ်အခုလည်းကြည့်လေထိုင်းရေကောင်းတဲ့သတင်းကြားလို့မော်လမင်ကနေကော်ဘိန်းထိသွားပြီးထိုင်းရေတောက်နေတာကလေးများကကျွန်တော်ငေးစီနေတယ်ပြောရအောင်မဲဦးလိုညီကောင်မောင်းရတယ်မှာကိုဇန်ကိုညံကောင်းဆုံးလို့သတ်မှတ်ထားတယ်။သူကဘာလေးပဲဖြစ်ဖြစ်တခါပြလိုက်ရုံနဲ့အကုန်တက်တယ်။ဘာဖြစ်ဖြစ်ကိုတက်တာ။အဲဒါမဲ့ तू ကအခုချိန်ကြီးဘာမှမလုပ်စားဘူး။လက်ကြောတင်းနေမကောင်းဖြစ်မှဆိုလို့တော့မသိပါဘူးသမီးတို့ရဲ့။အဲအဲ့ဒီတည်းကားမှ तू နဲ့ရွာကအဝီစီတွင်းပိုင်ရှင်ဥမောင်မြေတို့ကြောင်းပြောပြမယ်။ဥမောင်မြေဆိုတာညာသားထင်ပါရဲ့။ဦးတို့ရွာဘက်ကိုဖြာရောင်းဆောင်းရောင်းရင်းနဲ့ဒီကရွာသူနဲ့ညာပြီးခြေကျလာတာ။ဒါမဲ့လူကလေသားကဘလောက်ထိလဲဆိုရွာမှာဖုန်းကြောင်းတောက်ကန်ကရေကိုတရွာလုံးခတ်သုံးနေရတဲ့ချိန်မှာသူကရွာမှာဘယ်သူမှမကြောက်ဘူးတဲ့အဝီစီတွင်းဆိုတာကြီးကိုတူပြီးတရွာလုံးကိုရေလှဲ့ရောက်လာဖုန်းကြောင်းတောက်ကန်ကဆိုတော့ခရပြူရဝေးတာပါသမီးတို့ရေဥမောင်မြင့်အဝီစီရေကတော့ဘိုက်ကလေးဆွဲုံနဲ့ဖျော်ဖရုံနဲ့ရေရတာကိုဒါကြောင့်ပတ်စံနဲ့တန်းနဲ့ရွာသားတွေအလုံမာတဲ့အိမ်တွေကရေအတွက်ကိုဥမောင်မြင့်ရေကိုပဲအားပြူကြတော့တာပေါ့အဲ့တခုမကောင်းကနာကဥမောမြေကအမြဲမူးနေတတ်တာပဲမူးရင်ရန်ရှာတတ်တာမျိုးတော့မဟုတ်ပါဘူးဒါပေမဲ့မူးလာပြီဆိုတော့ ਨੇ သူ့ရဲ့ပြင်မှတ်ကလော့စပီကာစီကိုရောက်တော့တာပဲလော့စပီကာဆိုတော့ကလည်းရွာလူကံမှာအမြဲရှိရလေအဲ့ဒါနဲ့ပဲစပယ်နဲ့လေးယုံတယုံကြံပါသေးတကွယ်လော့စပီကာကအဲ့ဒီတန်ကြီးကြားတယ်ဆိုတော့ ਨੇ ဥမောမြေကြီးမူးနေပြီဆိုတော့တရွာလုံးသိကြတယ်ခေတာကအဲ့ဒီဥမောင်မြင့်ဆိုတဲ့လူကဖះစားလည်းမဆိုတတ်ပါဠိပတ်သားတွေလည်းမသိသူသိတာကဘယ်ကဘယ်လိုပါဇက်ထဲရောက်နေမှမသိတဲ့အဲ့ဒီစပယ်နဲ့လေးယုံတယုံကြံပါသေးတကွယ်ဆိုတဲ့စာပဲကြီးကောက်ကောက်ရွတ်တော့တာပဲရွာကလူတွေကလည်းဗျာဥမောင်မြင့်နဲ့မกินနိုင်တော့ပြီးအလူငွေသူပဲတွတ်ထဲပြီးလော့စပီကာနဲ့တစင်ပြောချင်ရပြောနေတော့တရွာလုံးကသီးခံနေရတယ်မောင်မြင့်နာမည်ရင်းကမြင့်ဆောင်ဒါပေမဲ့အားလုံးထဲမြင့်ညင်လို့မောင်မြင့်ဆိုတာကိုပဲယူခဲ့တာအဲဒီကစပြီးဆိုတော့ ਨੇ ဥမောင်မြင့်တို့ကြွားထူတော့မယ်ဆိုတော့တရွာလုံးသိပြီမောင်မြင့်ဆိုတော့ရင်ကတော့ဆောင်းရောင်းခြံရောင်းနဲ့လူစင်းရဲလေးဟောအခုတော့အဝီစီတွင်းမှန်ရှင်ကြီးဖြစ်နေပြီဒါဘာကြောင့်လဲရှေးဘွားကလူရဲ့လူရှေးဘွားကလူရဲ့လူမောင်မြင့်တို့ဒီဘွားကိုရတာ
ကဲဒီဘွားလူတော့နောင်ဘွားရမယ်မောင်မြစ်တို့ကလူတန်းလက်မတွန်ဘူးဟောအခုပဲကြည့်မောင်မြစ်တို့ပြားသုံးဆယ်လှူပြီးပြီအဲ့တော့ဟောဒီပြားသုံးဆယ်ကမောင်မြစ်ကိုနောင်ဘွားမှာစောင့်နေပြီနောင်ဘွားမှာမောင်မြစ်လက်ဖြတ်လိုက်တာနဲ့ဟောပြားသုံးဆယ်ရပြီဗျာနောင်ဘွားမှာအဲ့ဒီပြားသုံးဆယ်တုံးလို့ရတာကြာနေတာဒါပေမဲ့အသိတယ်မို့လားဟိုမောင်မြစ်ကသူစေတနာကောင်းကြောင်တရားလုံးကြောင်ကြွားရရင်ပြီးရောလေမှန်တယ်တော့ဒီလူကလှူကျင်တာမဟုတ်ဘူးကြွားကျင်တာလှူကျင်လူကံမှာလှူမတယ်မဟုတ်ပါဘူးရက်ကွက်တယ်သူရဲ့ရေအလကားဝေလေလှူတာပဲမဟုတ်လားအဲ့လိုမျိုးကြတော့စင်းအောင်မစင်းစားနဲ့အခုခေတ်တက်စီဆိုင်ကစီပိုက်ကန်နေကြနေတာပဲတတိုင်းကြီးမှာနှစ်ပုံးလောက်ကရောပြီးသားဘယ်တော့မှပူထွက်ပြီးလိုက်တယ်ဆိုတာမရှိဘူးရေယူတဲ့သူတွေကလည်းရေမထမ်းရပြီးရောဆိုပြီးသီးခံယူနေရတာဟောကြည့်အခုလော်စပီကာကြီးနဲ့ကြတော့ပြားသုံးနဲ့လှူပြီးသူ့ကြောင့်သူ့စိတ်ကောင်းကြောင့်အကြောင်းထက်ပြီးဟောကြားလားမောင်မြတ်တို့ရဲ့စေတနာမောင်မြတ်ရဲ့မြတ်တာလူတိုင်းပေါ်မှာမောင်မြတ်စေတနာထားတယ်။တ мян နှစ်ကမောင်မြတ်မိမစိန်ဝိမေဒေါ်ချူသည်နေမကောင်းလို့မောင်မြတ်မှတ်ချက်ပတ်ခနဲပေးချလိုက်တယ်။ကိုရောက်ကမနေမကောင်းတော့ကိုကိုမပေးလို့ဘယ်သူကပေးရမှာလဲ။တသက်မှာရောက်ကမကိုမှတ်ချက်တစ်ခါပေးဘူးတာကိုမှတ်ပြီးပြောနေသည်။ဒါကြောင့်တရားလုံးကဥပမာမြင်တဲ့လော့စပီကာကြီးကိုမုံကြတာအဲ့ဒီမှာကိုဇန်ကထိဆုံးကပေါ့အမြင်ကက်မယ်ဆိုလဲကက်စရာဟောနားထောင်ကြည့်အောင်သူရဲ့ပြောနေပုံမောင်မြတ်တို့ဟိုးရင်ကလေးကလှူဆိုရင်လက်မတော်မဲ့လှူခဲ့တာဒါကြောင့်ငယ်စဉ်ကဆောင်းရောင်းခဲ့တဲ့မောင်မြတ်အခုတော့တစင်ပြီးတစင်မြင့်ပြီးမောင်မြင့်ဆိုတဲ့အတိုင်းမြင့်မြင့်လာပြီးဟောအခုကြည့်အဝီစီတွင်ပိုင်ရှင်ကြီးမောင်မြင့်ဖြစ်ပြီးမကြခင်မှာအဝီစီတွင်တွေဆက်တူပြီးအဝီစီတွင်800ပိုင်ရှင်ကြီးဖြစ်တော်မယ်ဒီတွင်းနဲ့တွင်းအောင်ရောက်ခမစီကအမွေခွဲပြီးတူးထားရတာကိုအဝေးစီတွင်ရှစ်တောင်းပြည့်အောင်တူးအောင်မတယ်ဟာဟာကြီးစရာကြီးအဲ့တော့ကြာရင်မောင်မြင့်တို့တိန်ကိုရေတစ်ခွက်နှုံပပဆဆလှူပြစ်မယ်အဝေးစီတွင်ရှစ်တောင်းရှိမှတိန်ရေတစ်ခွက်နှုံမယ်လှူမယ်ဆိုတော့စဉ်းစားတာကြီးစိတ်ကူးထဲမှာကိုစေတနာမရှိတာအဲ့လိုလှူတဲ့ကြိုးကြောင့်မောင်မြင့်တည်ရင်ဘယ်ရောက်မလဲတင်းညာကုန်းရောက်မှာပေါ့ဗျအေးတင်းညာကုန်းမှာအလောင်းကောင်တစ်ဖက်900နဲ့ဟင်ဟင်ဟင်သူစကားဆုံးသည်နဲ့အမောင်လေးကထွက်လာတဲ့စကားစံကြောင့်ဦးမောင်မြင့်ရောင်သွားသေးတယ်ပြီးတော့မိုက်ခရိုဖုန်းကြီးနဲ့ဟေးဘယ်ကောင်လေးကွာမောင်မြင့်ကိုပြောတာဘယ်ကောင်ဖြစ်ဖြစ်ပေါ့ဗျခမားဟာကတနေ့လည်းမဟုတ်နှစ်နေ့လည်းမဟုတ်မောင်မြင့်ဘယ်လောက်စိတ်ကောင်းရှိကြောင်းလှိတ်ကြွားနေတာခမားကြီးဘယ်နေရာမှာဘာလုပ်ဘူးလို့လဲအတန်လာရဦးမောင်မြင့်အသေးချာလိုက်ကြည့်တယ်ဩမောင်စံကိုဟေးကောင်ငါမလုပ်ဘူးလို့ပြောနဲ့အခုရင်ပြားသုံးတယ်လှူပြီးပြီကွာခမားအဲ့ဒါလှူတာမဟုတ်ဘူးဗျခမားပြောကျင်တာပြောဖို့မိုက်ခရိုဖုန်းကိုပြသုံးနေနဲ့ငားတာခေကောင်မောင်စံငားရဲ့အလူတန်းရေရောမှုကိုတယောမော်ကမလုပ်ပါနဲ့ငားရောခမကြီးဒေါ်ရှူသည်နေမကောင်းတော့ကခမားသူစီကအမွေခွဲတော့ကခွဲပြီးတော့သူနေမကောင်းဖြစ်မှတစ်ချက်နဲ့ပြရှိစေမနေပြန်တော့ရတာကိုခေကောင်နှစ်ချက်ကွာနှစ်ချက်ဘာလန်းချက်လဲနှစ်ချက်ကိုတော့ခမားကပေးတာမဟုတ်ပဲအတူပြ20နှုတ်ပြီးချေးထားတာမသိဘူးများမှတ်နေလားမယုံသွားမိလို့ရတယ်ဒါကတော့ကွာဟိုးဟိုးကိုဇံကိုတော့သူလိန်လို့မရကိုဇံကတရွာလုံးလှက်ပတ်သွားလာနေသူမို့ဘယ်နေရာအကြတာကစားသိတာကိုဟိုးတွေလည်းလုံနေနဲ့မင်းညာကလည်းကျော်လွန်ထမ်းတော့မှငါမှုဖို့မှပြီးထမ်းရည်ကြည်တော့ခိုးတော့သွားတာဘာလို့လဲဒါကတော့ငါမြည်မြည်ကြည့်တာပါကွာမြည်တာကတကြည်တော့တော့လားဗျထားပါလေဒါဆိုရင်ဒေါ်စင်မရင်ကစက်ပေါက်လေးကပိုက်တောင်နဲ့ထဲသွားတာကရောအဲအဲ့ဒါကဟိုကြက်လေးနေမကောင်းလို့ခေါ်ကူတာပါကွာဘမခေါ်ကူတာလဲဟင်းဦးတဲ့ခေါ်ကူတာလားမင်းရယ်ကွာသူတည်တော့ငါစားလိုက်တာပေါ့ဒါဆိုဥလူဝါချံကနှစ်သီးသုံးလုံးကရောကိုစံစကားလေးကြတော့ဥမောင်မြေမိုက်ခွက်ကြီးကိုဂလုံးငနဲ့ပစ်ချပြီးမင်းကလည်းကွာခလေးခလေးလိုမနေဘူးဟိဟိဆိုပြီးပြုံးပြီးမျက်နှာကြီးနဲ့လစ်ချသွားတော့တယ်ပြောတော့ရေထဲတယ်ရေထဲတယ်နဲ့တရွာလုံးလှည့်ပြီးတော့လစ်တုံနေပြီးတော့ကိုစံစကားကိုသူကြားတော့မှမထင်လစ်သွားတာမှလှစ်လစ်ခလေးအဲ့လောက်နဲ့ဥမောင်မြင့်ငြိမ်သွားတယ်မလား။နောက်နေ့မှလည်းရက်တွေမူပြီးအနာဟောင်းပြန်ဆွားတော့တာ။စပယ်နဲ့လေးယုံတယုံကြမ်းမာသေးတဲ့ကွယ်အစာချီပြီးခြားတော့တာ။မောင်မြင့်ကိုတချို့ကလေးတွေကစေတနာနားမနေကြဘူး။မောင်မြင့်တို့ရရောတာကိုမနာလို့ကြဘူး။ဟောဒီနေ့လည်းမောင်မြင့်အလှကမှာ15ပြားလှူပြီးသွားပြီ။ဒီကျိုးဘသူခံရမှာလဲ။မောင်မြင့်ပဲခံရမယ်။ဥမောင်မြင့်ရဲ့တန်ရာလော့စပီကာကနေစီညံနေတယ်။မောင်မြတ်တို့ဘလောက်တိစေတနာကောင်းလဲဆိုရင်ဒေါ်စင်မရင်ကစက်ပေါက်ကလေးနာနေတာမြင်တာနဲ့ပန်းရှင်ကိုယ်တော်သိုံပြီးတော့ဘူးပန်းရှင်သိရင်စိတ်မကောင်းဖြစ်မှာဆိုလို့အသာကလေးတောင်ကပိုက်တောင်နဲ့ထည့်ပြီးဂျင်းတွေနည်းနည်းသိပ်ပြီးပြန်ကုအသက်လှူတာဒါပေမဲ့သူ့ရဲ့အတိတ်ကံမကောင်းရှာတဲ့စက်ပေါက်လေးခင်ဗျာ
အသက်မိလိုက်ပါဘူးဒါမောင်မြည့်ရဲ့စေတနာစစ်ပါဒါလူချုပ်ကလေးတွေကမောင်မြည့်ရဲ့စေတနာကိုနားမလည်ကြဘူးဒါပေမဲ့မောင်မြည့်တို့ကယူမဆိုင်ပါဘူးမောင်မြည့်ရဲ့စေတနာမောင်မြည့်ကိုအကျိုးပေးပါမယ်ဟောအခုဆိုမောင်မြည့်ဟာအဲ့ဒီလူတန်စေတနာတို့ကြောင့်အဝေးစီးတွင်တွင်ပိုင်တဲ့တထေးကြီးဖြစ်နေပါပြီဒါဘာလို့လဲဆိုတော့ဥမမြတ်တို့ဒီနေ့ပိုဖီးတက်နေသလားတော့မသိဘူးပြောတာမှတရက်ဆက်ပဲတလောကလည်းဥလူဝါ channel ဖြင့်နနခင်းမှာနနသီးသုံးလုံးပို့နေတာတွေ့လို့ကိုစည်းစိမ့်နဲ့ကိုတခြားလူဆိုကြော်သွားမှာမောင်မင်းမပြောဘူးဘန်ရှင်သိရင်စိတ်မကောင်းဖြစ်မှာဆိုလို့အသာလေးနှုတ်ပြီးခလေးတွေကိုခွဲကြည့်လိုက်တယ်မဟုတ်လားသူစကားမဆုံးငယ်ကိုဇန်တန်ကြီးကမောင်နေကထွက်လာပြန်တယ်ဒါဥမမြတ်ကမသိရန်ပြုပြီးစကားဆက်ပြောတယ်ဒေါ်စင်မတို့ရဲ့စက်ပေါက်လေးနာနေတုန်းကလည်းမောင်မင်းကိုယ်တိုင်ပဲကျင်းနေနေနေသိပြီးချက်စားလိုက်တာလေမဟုတ်ဘူးကြော်စားအဲ့လေကိုဇန်လာဆွနေတာမို့ဥမမြင့်စကားတွေမှားပြီးဒုက္ခရောက်သွားရတယ်ဒါကြောင့်ပိုတင်းပြီးဟေးကောင်မောင်ဇန်မင်းနှောက်ရတာလွန်လာပြီနော်ခမကြီးလော်စပီကာနဲ့ရွာကိုနှောက်ရတာလွန်လုံးလာပြီဒါနှောက်ရတာမဟုတ်ဘူးကတရွာလုံးကိုတရာစိတ်နှိုးဆွနေတာစေတနာကောင်းရင်ကံကောင်းနေဆိုတာ channel လက်နဲ့ရှင်းပြနေတာဟမ်ခမကပဲပြောရတယ်ရှိသေးတယ်ခင်ဗျားဘယ်တော့ကစေတနာကောင်းလို့ကံကောင်းမှုလို့လဲဟေ့ကောင်ငါစေတနာကောင်းလို့အဝေးစီးတွင်းပိုင်ရှင်ဖြစ်နေတာမင်းမမြင်ဘူးလားအောင်မအဲ့ဒါရောက်မစီရရတဲ့အမွေနဲ့တူးထားတာတရွာလုံးသိတယ်မပြောချင်းကြလို့ကြည်နေတာဟွန်းကိုစန်းစကားလဲကြရဥမမြေမိုက်ကိုပြချပြီးရှူးရှာရနဲ့အေးငါစေတနာကောင်းလို့ကံကောင်းကြောင့်တည်းမင်းကိုလက်တွေ့ပြမယ်ဆိုပြီးဂမူးရှူတို့ထွက်သွားတော့တယ်သူခင်ဗျားလဲခလေးတယောက်ဒီလိုလာပြောနေတော့ခံရခံနေပုံမှာပဲလက်စုပ်လက်ကင်ကလည်းမပြနိုင်ပေကိုဟာတော့ပါပြီဗျာတော့ပါဥမမင်းကြီးစေတနာကောင်းလို့ကံကောင်းဖြစ်ကြောင်းလက်တွေပြနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဟာဟာဟာကိုဇန်ရဲ့တရော်တော်ရည်စံကြီးကြားနေရတဲ့ဒါပေမဲ့သိမကြဘူးဥမမင်းကြီးတဟီးတဟာရည်စံကြီးနဲ့အလူခံကိုပြန်ရောက်လာတယ်ပြီးတာနဲ့ကိုဘကလက်ကမက်ခွက်ကြီးဖက်ကနေဆွဲပြီးဟာဟာမောင်မြတ်တို့စေတနာကောင်းလို့ကံကောင်းချက်ချက်ချင်းပြပြီဗျာဟာဟောဒီမှာကြည်စမ်းခုနကမောင်မြင့်ဒီမှာ15ပြားလှူသွားတယ်အခုလမ်းမှာပတ်စံ82ကျက်နဲ့ပြား20ပြန်ကောက်ရပြီဒါဟာစေတနာကချက်ချင်းကျိုးပြတာပဲမဟုတ်လားညောင်စည်းလောက်လှူပြီးညောင်မင်လောက်ရခဲ့တာလေ15ပြားလှူပြီး82ကျက်နဲ့ပြား20ချက်ချင်းကျိုးပြီးကောက်ရခဲ့တာဒါဟာတမာရီဝနှကောင်းနှမင်းများကဥမောင်မြင့်ကိုချက်ချင်းကျိုးရှိကြောင်းပြလိုက်တာပဲမောင်မြင့်တရားလူရင်1000ကောက်ရမယ်နမိတ်ပဲမောင်မြင့်တို့ကြီးပါဥမောင်မြင့်ဥမောင်မြင့်သူစကားမဆုံးခင်ခေါ်တဲ့အတူခလေးတယောက်ဂေါ်ဘကယုံရှိကိုလာရတဲ့ကြည်လိုက်တော့ချောချောမျက်နှာကလည်းငုံမဲမဲနဲ့ချောချောဘာဖြစ်လို့လဲမချောကမျက်ရည်သူသူလိုနဲ့သူ့မျက်လုံးကိုလက်ဖောင်နဲ့ပင်းလိုက်ပြီးချောကုနာကပတ်စံကြပြောက်ခဲ့လို့အဲ့ဒါဥမောင်မြင့်ကောက်သွားတဲ့ကြားလို့ဟမ်သူရဲ့အာမေရိကန်ကြီးကလော်စီကာကအကျည်ကြီးထွက်လာတယ်လက်ထဲမှာကလည်းမချောကြပြောက်ခဲ့တယ်ပြောတဲ့ပတ်စံလေးကိုတစ်စ်ပအောင်ဆုပ်လို့နောက်မှသတိရပြီးဟိုဟိုလေးပတ်စံကဘယ်လောက်လဲ82ကျက်နဲ့ပြား20ဟင်းဟင်းအဲ့ဒီပတ်စံမှာပြန်မြရင်မမေကရိုက်ရိုက်အီခလေးငူရတယ်မြင်ရောဘေးနားကဂေါဘကများကလည်းဟုတ်တာပဲမမေရခလေးသနာပါလေနောက်ပြီးပတ်စံကလည်းနေတာမဟုတ်ဘူး82ကျက်ပြား20တောင်းဆိုတော့သူတို့ဖေးရဲ့လက်စားထက်တော့များနေတာပြန်ပေးလိုက်ပါဂေါဘကရဲ့စကားကြောင့်ဥမောင်မြင်လည်းပြပါတယ်နဲ့မဟုတ်သေးဘူးအဲ့ပတ်စံကဟိုကျွန်တော်သူစကားပဲမဆုံးလိုက်အစားတွေကသူ့ကိုကြည့်မြရတဲ့ဂေါ်ဘကတယောက်ကသူ့လက်ထဲကပတ်စံကိုဖက်ခနဲ့လှုပ်ပြီးခမဲအဲ့ဒီတော့မတရားမလုပ်ပါနဲ့ဗျာခမခလေးသနာပါလေရော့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 ပတ်စံမမေ့တော့ပြန်ပြေးလိုက်ဆိုပြီးထိုးထည့်ပြေးလိုက်တာနဲ့မချောမှချက်ချင်းငိုတိတ်ပြီးဟုတ်တလုံးမဖြစ်ကပြေးချသွားလေတော့တယ်အဲ့ဒီတော့မှမောင်မြင့်လည်းငုံမဲမဲဖြစ်သွားပြီးဟင်ဟင်အဲ့ဒါကျွန်တော်အိမ်အင်းရှိရကောင်းရပဲမဟုတ်လားခလေးပတ်စံပြပြန်ပေးလိုက်ပြီးရောပေါ့ဟုတ်ပါတယ်ကိုမောင်မြေရကဲကဲအခုမှခမည်းစေတနာဘလောက်ဖြူစင်းလဲကျုပ်တို့သိပြီကဲတရွာလုံးသိအောင်မိုက်ခွက်ကလေးနဲ့ပြောပြလိုက်ပါဦးဒါနာပေါ့အားလုံးကဝိုင်းတိုက်တွန်းပြီးမိုက်ခွက်ကိုထိုးပြလိုက်တော့ဦးမောင်မြေခမည်းကရုံးကရင်နဲ့ဟုတ်ကဲ့မောင်မြေရကုသကုနာက15ပြားလှူတယ်အခုပဲ82ကျက်နဲ့ပြား20ဦးမောင်မြေဟင်သူစကားမဆုံးခင်ခေါ်စံကြတော့ဦးမောင်မြေလန့်သွားသေးတယ်ကြည့်လိုက်တော့ဓမ္မယုံပေါ်မှာရက်နေတဲ့ရွာလေပိုင်းကဒေါ်သူစာသူလက်မှာလည်းငိုနေတဲ့သူ့သားပေါက်ကြီးကိုဆွဲလို့ဘာကိစ္စလဲယဘာကိစ္စမှာလဲကုနာကကျမသားဈေးတော်ပြီးပြန်လာပတ်စံပြုတ်ကြတာဥမုံမြေကောက်သွားလို့ဆို
အခုပြန်ပြီဟမ်ဒါကတော်သူစားစကားကြတော့ဥမော်မြင့်တုံတက်သွားတယ်ဒါကဘာလို့လုံနေနဲ့ခုနကပဲဥမော်မြင့်ကိုယ်တိုင်မက်ခွက်ကြီးနဲ့ပြောပြီးသားပြန်ပြီချက်ချင်းမပေးလို့ကတော့သူစားကြောင်သိတယ်မဟုတ်လားဝင်လုံးပြလိုက်မှာနော်ဟွန်းဥမော်မြင့်ကလေးကလေးနဲ့ဟိုလူကြီးဒီလူကြီးဖြစ်နေတယ်နောက်မှကတော့ငရင်နဲ့ဟမ်အဲ့ဒါခုနကချောချောလေးလာယူဟိုအဲ့ဒါတော့မသိဘူးကျွန်မသားပတ်စံက82ကျက်နဲ့ပြ90ပြန်ပြီဒေါ်သူစားအတင်းတောင်းနဲ့တာဟုဘီနာကဂောဘကကဟုတ်ပါပြီဒေါ်သူစားရဲ့ဒါပတ်စံဆိုရင်ပတ်စံကဘယ်နှရက်လဲ50ရက်တစ်ရက်10ရက်2ရက်50ရက်2ရက်10ရက်2ရက်နဲ့ဆယ်ပြားစီနှစ်စီဟမ်သူပြောတာမှန်နေတော့ဥမော်မြင့်ဘာလို့ရမှန်းမသိဖြစ်နေတယ်သူစားပြောတဲ့ပတ်စံကခုနသူလာတဲ့ပတ်စံရေးတော့အမှန်ဂောဘရီတွေကအားလုံးလည်းမြင်ထားကြတာကိုဒါကြောင့်ရောင်းနံပေါ်တော့နဲ့ဟိုဟိုလေးအဲ့ဒါကလေအဲ့ဒါကလေးဘာလို့လုံမနေနဲ့ကျမပြောတဲ့ရေတွက်မှန်တယ်မဟုတ်လားအဲ့ဒါဆိုရင်ကျမပတ်စံပဲပြန်ပြီးချက်ချင်းဥမောင်ကြီးခင်ဗျာဘာမှမတတ်နိုင်တော့တမသမတ်ကြတဲ့ဂောဘကရဲ့ရှေ့မှာဖြစ်နေတာကူဒါကြောင့်နှုတ်ဖူးကလှိတ်ထွက်နေတဲ့ချွေးကိုပင်းတုပ်ပြီးဒါကအမှန်တိုင်းသူစကားတော့မဆုံးလိုက်ဘေးနာကဂောဘကကြီးကဟာအမှန်တိုင်းမို့လာပြန်တောင်းနေတာပေါ့ကောမောင်ကြီးကသူကျမပတ်စံလကားမယူချင်ပါနဲ့ဗျာအိုးစင်ရင်မှန်နေပြီပဲပြန်ပေးလိုက်ပါဆိုတော့ဥမောင်ကြီးဘာမှမတတ်နိုင်တော့เออถ้าซุแลมันน่ะมาไอ้ลาอยู่เนาะอะกูปามลาลุตูสกาวตูสกาก็เลยแกอารมณ์เลยจ้าเลยเนาะมันน่ะมาไม่อยากลุก็တော့ตูสารุก็တော့ยีရှင်တော့บาญญาတော့น้ําไม่เลยปูเยสกันตันเป็ดมั้ยရှင်ปะสันก็ว่าถ้าจองโลสปีกาเนี่ยออทาราตัวลงจ้าเลยตัวลงตะติชีเลยลาตีนากองนี้รอบต่อคาปะสันปลุกจ้าลุก็တော့นิมบะทวยอนิมมาตับเป็ดมั้ยสุบีคลีเล่โอซวยบีดงซายถั่วตัวรอเดดีတော့มานโกเดก็ตู้กูจีเมียเดกอบกะฤยะကဲကမမီးရဲ့ကုသူကတော့ထူးပြီဗျာတနေ့တည်းမှာငွေပေါင်း164ကျပ်နဲ့ပြား40လှူပြီးသားဖြစ်ပြီဗျာသာရုဟိုကသာရုနှခါပဲခေါ်ရသေးတယ်ဥမမီးကငိုဆန်ဝဲကြီးနဲ့မဟုတ်ပါဘူးဗျာအဲ့ဒီပတ်စံကကျွန်တော်ဥမမီးခေါ်ဆန်ကြတာနဲ့ဥမမီးတုံတက်သွားတယ်ကြည်လိုက်တော့ရွာထိပ်ကရဲသမားကြီးထွန်ညိုကလူမိုက်လေလူမိုက်မို့ဥမမီးမျက်လုံးပြက်ကလေးဖြစ်သွားတယ်ဘာကိစ္စလဲညူကြီးဘာကိစ္စမှာလဲဗျကျုပ်ရဲဆန်ကပြန်ခါးကြမ်းညှထားတဲ့ပစံ82ကျက်နဲ့ပြား90ပျောက်လို့အဲ့ဒါခမရကောက်ထားတယ်ဆိုလို့ဟမ်လာပြန်ပြီပစံပျောက်သူတယောက်ခမညင်းမယ်တော့မကြမ်းနဲ့နော်ခုနလော်စပီကာနဲ့ခမပစံကောက်ရထားကြောင်ပြောတာတရားလုံးကြားတယ်ဟာတော်ပြီငါဟောအာချောင်းတာဟောလီပစက်ကူကအာချောင်းတာဟီဟီဥမမင်းခမငိုလဲငိုသူ့ပါလဲသူပြန်ရိုက်နေဖြစ်နေတယ်ဒါကိုဂောဘကတွေကနေသမောင်ဦးညူကြီးကမင်းပစံပြောလို့ဆိုရင်ပစံရွက်တရားဘာတွေလဲ50ရံတရက်ဗျာ10ရံတက်ကလေးက2ရက်5ချက်တန်က2ရက်10ရွာစီ20ကဲဘာညင်းကျင်သေးလဲဂောဘကတွေခေါင်းကုတ်ကုန်နေအရက်တွေနင်းငံမှုနေရထွန်းညိုတော့ပစံရေတွက်ကိုမှန်အောင်ပြောနိုင်နေတော့သူပြောတာဖြစ်နိုင်ကြီးကများနေပြန်နေဒါကြောင့်ပဲအေးဟုတ်တော့ဟုတ်နေပြီဒါထွန်းညိုပစံပဲဖြစ်မယ်ဂောဘကရဲ့စကားစံကြတာနဲ့ဥမောင်မြင့်ဟီကင်းနေချုံဝဲချာငိုလိုက်ပြီဟေးမဟုတ်ပါဘူးဗျာဒီပတ်စံကဥမမင်းငိုရတော့အားရပါရမငိုရဘူးနောက်တယောက်ရောက်လာပြန်နေရှာလိုက်ရတာဗျာကျုပ်သားလေးဈေးဝယ်ရင်ပြန်မှာပတ်စံကြပြောက်တာခမရကောက်ရထားတယ်ဆိုလို့ဟုတ်တယ်ဗျသူသားလေးကိုကျုပ်ကိုယ်တိုင်50တန်တရွက်100တန်တရွက်နဲ့50တန်တရွက်အကျွေးပြန်100အန်လိုက်တာနောက်တယောက်ကရွာကစလိုဆန်ပိုင်ရှင်ကြီးပဲခေါ်ပြီးတက်သေးထူလာတယ်ဒါပေမဲ့သိမကြဘူးဥမမင်းအိနေကတရားလုံးပတ်စံပြောက်ကြတာဥမမင်းဆိုတာချုံဝဲချငိုတာကြည့်တော့မကောင်းဘူးကောင်းမလေးများကကျွန်တော်ကိုကြောင်ငေးကြည့်နေကြတယ်နောက်မှတယောက်ကတရားလုံးဆိုတော့အဲ့ဒီပတ်စံဘယ်သူပြောက်တာလဲသူမေးကိုကျွန်တော်ပြုံးလိုက်မိတယ်ဘယ်သူမှမပြောက်ဘူးသမီးရဲ့ဟမ်ဒါဆိုရင်ဒီပတ်စံကဥမမင်းကသူ့ကူးလို့ကုသပြုလို့ပတ်စံစချင်းကောက်ရတာဆိုပြီးကြွားချင်းလို့သူ့ကိုပြန်ယူခဲ့တာဟေးဘသူပစံမှမဟုတ်ဘူးသူရဲ့ပစံပဲဟင်ဒါဆိုပစံရေတွက်ကိုကြတော့တရားလုံးဘာကြောင့်သိတာလဲကျွန်တော်ပူကြီးပြုံးလိုက်မိတယ်ဒီလိုကွက်သမီးရဲ့ဥမောင်မြင့်ပစံကောက်ရအောင်လော့စပီကာနဲ့အော်ဒါနဲ့ကိုစံကဒီကွက်ကိုချက်ချင်းစဉ်းစားမိပြီးမချောကိုပစံတောင်းဖို့လွှတ်လိုက်တယ်မချောကလည်းအမူအရာကောင်းတော့အဲ့ပစံတွေကိုဂောဘကကပေးလိုက်တယ်မဟုတ်လားအဲ့ဒီမှာရင်50တန်းဗနရွက်100တန်းဗနရွက်ဆိုတာသိပြီလေအဲ့ဒီရေတွက်ကိုတရားလုံးလက်ကုပ်ပြုတ်လိုက်တာပေါ့ဟိုကလေလော့စပီကာကြီးနဲ့အော်ထားပြီးသားဆိုတော့ခြေပြီးတုပ်ပြီးဖြစ်နေတော့တာပေါ့
ဒါကြောင့်ဒီအလုံးပတ်စံပြောက်ကြတာ။အော်ကောင်မလေးတွေအလုံးကူမှဇောပေါက်သွားကြတယ်။ဒါကူတော်တယောက်ကနေပါဦး။မချောတော်တော်ကဘယ်ပတ်စံကဘယ်နည်းရဲ့မေးရင်ရောကျွန်တော်ရည်မိတယ်။မေးသင်သည်မေးကွန်။အဲအကြောင်းဦးလိုညီကိုထဲမှာကိုစံကိုညံကောင်းဆုံးလို့ပြောတာပေါ့။မချောတော်ကလေးကသူအဲ့ဒါကိုအသေးချာမှားလိုက်တဲ့။အဲ့ဒီလိုပတ်စံရေတွက်မေးရင်52ချက်ကျန်းစေပြောင်းသာပြောခဲ့တဲ့မှိုင်းရောမှိုင်းလေဥမ္မမေကနင်ပြောတာကမှားတယ်ဒီမှာကြီးပတ်စံကဘယ်တန်ကဘလို့ဆိုပြီးပြမှာပဲအဲ့တော့မှသူပြတဲ့ပတ်စံတွေကိုအသေးချာပြန်ကြည့်ပြီးနောက်တစ်ယောက်ထထောင်းခိုင်းုံပေါ်ဟုတ်ဘူးလားကောင်မလေးတွေကူမဖြေကိုရှင်းရှင်းလင်းလင်းသိသွားပုံအားလုံးမျက်နှာတွေကလည်းကြည်လင်လင်ဖြစ်သွားကြတယ်နေကအနေငယ်မြင့်နေပြီမို့တပည့်ရိတ်ကအားလုံးကိုခြုံရံမစွမ်းသာနိုင်ဘေဘီဟိုကြီးတကြီးနဲ့ရွှေမင်းနေရာရှာနေပုံရတယ်တယောက်မှထားပြန်ကြုံပေါ်သည်အတန်ကြာမှတယောက်ကဥရုကုလိုရန်ကုန်မှာလာချေချတော့နေကကြောက်တင်ပုံတွေမိုးထားတဲ့အိမ်မှာဘသူတွေကြံခဲ့သည်လဲအဖြေကျင်ဆုံးမိကုန်မှုနှစ်ဆိုင်စွာပြုံးရည်လိုက်မိတယ်ဥရုအဲ့ဒီအိမ်မှာမနေဖြစ်တော့ပေမဲ့ဥရဲ့ကိုတွေမားတွေမွေးထားတဲ့တူတွေတူမတွေ14ယောက်တောင်ရှိတယ်ကွအခုတော့အမိုးဖြစ်မိုးထားတဲ့ကြောက်တင်ပုံပေါ်မှာခလေးလက်ရည်တွေပြည့်ပါပဲဘလောက်ထိဆော့ကြတယ်စဉ်းစားကြကြည့်ခလေးလက်ရည်ဆိုပေမဲ့အဓိပ္ပာယ်ကအပြည့်ကြီးဗျတခါတုန်းကဆိုရင်လေးစားစွာကြိုးစားလျက်ကြည်တော့ဟုတ်ကဲ့ပြီးပါပြီခင်ဗျာကုလစားလဲဆုံးနားဆင်ရပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပြင်တင်ရှိပါရယ်ခင်ဗျာ